ကျွန်တော်တို့ဒီမှာတချို့သုံးသက်တင်ပြတာပေါ့နော်ဒီ NCA deadlock ဖြစ်တယ်ဆိုတော့အမြင်ကတော့တိတ်ပြီးတော့မှအများကြီးတော့မဟုတ်ဘူးဒီအနေချင်းတော့ရှိကြတာပေါ့ဒီ NCA deadlock ဆိုတာကလည်းပဲဒီအခုမှတော့မဟုတ်ဘူးကျွန်တော်တို့ပြီးခဲ့တဲ့ဒီ21ရာစုပြင်လို့ဒုတိယအစီအဝေးမေလကလေးကနေအကဲဖြတ်တဲ့ပညာရှင်တွေရှိကြပေါ့နော်သူတို့ရဲ့အကဲဖြတ်ချက်တွေအရဒီဘက်မှာလာပြီးတော့မှရောင်မြတ်ဟတ်တယ်လို့လည်းပြောလို့ရပါတယ်ဆိုရင် NCA deadlock ဖြစ်တယ်ဆိုတော့အကဲဖြတ်ချက်ပေါ့နော်ဒီအပေါ်မှာတော့ဒီအတိုင်းအတာတစ်ခုထိကျွန်တော်တို့ကလွှမ်းမိုးမှုတော့တိတ်မကြည့်ပါဘူးနော်တိတ်မကြည့်ဘူးအဲဒါပေမဲ့ခုနကပြောတဲ့အချက်တွေပေါ့ကျွန်တော်တို့ကတော့အမြင်ဆုံးပေါ့နော်အမြင်မတူညီမှုတွေပေါ့လေအဲ့ဒါတွေကိုတော့အကုန်လုံးကိုစုတာပေါ့စုပြီးတော့မှဒါကိုကျွန်တော်တို့ထပ်ပြီးအကက်ဖြတ်တယ်ဆို NCA ကတကယ် deadlock ဖြစ်မလားမဖြစ်ဘူးလားဆိုတော့ကျွန်တော်တို့တဖွဲ့ချင်းစီကြားထဲမှာပြန်ပြီးတော့မှဆွေးနွေးသုံးသပ်ရမယ့်အပိုင်းဖြစ်ပါတယ်ဒီအစည်းအဝေး၄ရက်တာအတွင်းမှာတော့ကျွန်တော်တို့ကအဖွဲ့အစည်းတွေလည်းများတယ်လူမရေတွက်လည်းများတဲ့ခါကြတော့ဗောနော်ဒီလိုမျိုးအမြင်တစ်ခုတည်းကို issue တစ်ခုတည်းကိုကျွန်တော်တို့ကအကြေအလေဖြစ်အောင်နေပြီးတော့မှဆွေးနွေးသုံးသပ်နိုင်တဲ့အနေအထားမရှိပါဘူးအချိန်အကန့်အသတ်များလုံးအကြည့်လို့ဗောလေအချိန်လိုပါတယ်ကျွန်တော်တို့ဘာဖြစ်ဖြစ်ဒီကအမြင်ဆုံးကိုဗောနော်မတူညီတဲ့အမြင်တွေဟိုသုံးသပ်တင်ပြကြတယ်ဒါတွေကိုကျွန်တော်တို့ကအလုံးအဖွဲ့အစည်းတွေကပြန်စုဆောင်ပြီးတော့မှယူသွားကြတယ်ဗောလေပြီးအဲ့ဒါကိုသက်ဆိုင်ရာအစုအဖွဲ့တွေကြားထဲမှာပြန်ပြီးတော့မှဖလှယ်ကြမယ်ဆိုရင်ဒီအထဲမှာတော့တက်နိုင်သမျှတော့ကျွန်တော်တို့အမြင်မတူညီမှုကိုစုပြီးတော့မှတူညီတဲ့အမြင်တစ်ခုခုကတော့ကျွန်တော်တို့ကရနိုင်တဲ့အနေအထားကိုတော့ဒီဆုံးဖြတ်ချက်ချမှတ်တဲ့ပုံစံမလုပ်ပေမဲ့လို့အဲ့လိုအမြင်တူညီမှုတွေရတဲ့အနေအထားတော့ရှိတယ်လို့ပြောလို့ရပါတယ်။အခုနက NCA ပြင်ပလမ်းကြောင်းသွားမယ်ဆိုတဲ့အနေအထားကတော့ဟိုအခုနကမြောက်ပိုင်းမှာရှိနေတဲ့ APNCC သွားဖို့ပြောနေတဲ့သူ့ရဲ့ရည်တည်ချက်အမြင်မှာရမြင်တဲ့အမြင်ပေါ့နော်ဒါအဲ့ဒါဆိုလို့ရှိရင်သူတို့ကတကယ် NCA ပြင်ပလမ်းကြောင်းမဟုတ်ပဲနဲ့တစ်ချိန်ချိန်မှာပေါ့နော်သူတို့လည်းပဲ NCA ပြင်ဆင်ရေးဆိုပြီးတော့မှသူတို့ပြောနေတာရှိတယ်။အဲ့ဒါဆိုလို့ရှိရင်ဒီ NCA လမ်းကြောင်းပေါ်မှာပြန်ပြီးတော့မှစုံနိုင်မလားအဲ့လိုမျိုးတွေလည်းရှိတာစဉ်းစားချက်တွေလည်းတွေ့ရတယ်။ဘာဖြစ်လို့ကျွန်တော်တို့ဒီမှာဖိတ်ထားတာကဒီ NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့အစည်းတွေလည်းဖိတ်ထားပါတယ်။ NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့အစည်းတွေထဲကဆိုလို့ရှိရင်3ဖွဲ့လာတက်နိုင်ပါတယ်ဒီမှာ။အဲ့ဒါကြောင့်ဒါအမြင်တွေကတော့မတူညီကြပါဘူး။ဖိတ်ပိတ်တယ်နော်။ဒီထဲမှာဆိုလို့ရှိရင်ကျွန်တော် ABSD ရဲ့ ALP နောက်ပြီးတော့ RCSS အဲဒီ၃ဖွဲ့အကူအစည်တွေလာတက်ပါတယ်ခု NCA လမ်းကြောင်းတိုင်းဆက်သွားရင် deadlock ဖြစ်နိုင်ကြေဆိုတော့အနေထားကိုသုံးသပ်တဲ့အခါမှာအမြင်တော့မတူညီကြဘူးတူနဲ့တူတစ်ဖွဲ့နဲ့တစ်ဖွဲ့ထပ်တူတော့မကြပါဘူးဆိုရင် NCA deadlock ဖြစ်တယ်လို့မြင်တဲ့ရှုမြင်ပုံတွေကပါလေဆိုတော့အခုကျွန်တော်တို့ DPN နဲ့တွောင်းနေတဲ့အနေထားပေါ့နော်အချက်၉ချက်ပေါ့အချက်၉ချက်ဟာကျွန်တော်တို့တကယ်လက်တွေ့အဖြစ်ဆွေးနွေးမယ်ဆိုလို့ရှိရင်ပေါ့လေဒီလောက်မကြသင့်ဘူးပေါ့ဘာကြောင့်ကြာတာလဲပေါ့နော်ပြီးရင်နောက်ဆုံးကျွန်တော်တို့ဒီစာထမအချိန်မြောက်ပြီးခဲ့တဲ့ August လမှာပဲကျွန်တော်တို့ဆွေးနွေးခဲ့တယ်အဲဆွေးနွေးခဲ့ပြီးတော့တစ်ကနေ၄အထိဆွေးနွေးမှုပြီးပြတ်တယ်ဆိုပြီးပြတ်တဲ့ဆွေးနွေးမှုတွေကိုတစ်ခါပြန်ပြီးတော့မှတကြောပြန်ပြန်ပြီးတော့မှလာဆွေးနွေးမယ်ဆိုတဲ့အနေထားတွေပြနေတယ်ဆိုဒါတွေကကျွန်တော်တို့ကဒီရလက်ကောင်ထွက်တော့မယ်ဆိုလို့ရှိရင်အနောက်ပြန်ပြန်ဆုတ်သွားသလားနော်။ဘာကြောင့်နောက်ဆုတ်ဖို့အခြေအနေတွေဖြစ်လာတာလဲပေါ့နော်။တိုးတက်မှုတစ်ခုတစ်စုံတရာပြပြီးနော်။ဒီအပေါင်းလက္ခဏာဆောင်ပြီးရလက်ကောင်ထွက်တော့မယ်ဆိုလို့ရှိရင်ပြန်ပြီးတော့မှအနှုတ်သဘောဆောင်တဲ့ကိစ္စတွေပြန်ပြန်ဖြစ်သွားတဲ့အခါကျတော့ဒါကဘာကြောင့်ဖြစ်တာလဲနော်။ဆို NCA လမ်းကြောင်းအထက်မှာဒါတွေကတကယ်ဟိုမဖြစ်စေချင်တဲ့အင်အားစုတွေရှိပြီးတော့မှအနောက်ချက်ပေးနေတာလားအဲဒါတွေကိုကဲဖြတ်တာတွေလည်းရှိပါတယ်အဲ့ဒါကြောင့် NCA တိုက်ဆက်သွားရင်ဒီအနေထားအောက်မှာတော့ဒီ deadlock ဖြစ်နိုင်တယ်ဆိုတော့အကဲဖြတ်ချက်တွေဖြစ်ပါတယ်ပြီးရင်၈ချက်ကိုနောက်ထပ်ကျွန်တော်တို့အဆိုပြုထားတဲ့၉ချက်ကိုထပ်ဆွေးနွေးရင်လည်းပဲဒီထက်ပါထွက်လာအောင်မလဲနော်ဆိုရင်ဒီထက်ထွက်လာစရာအကြောင်းလည်းမရှိတော့ဘူးဆိုရင်ဒါကိုဒီတိုက်ဆက်သွားရင်လည်းပဲအဲဒီလူထုကြားထဲမှာပေါ့နော်အမြင်တွေအမျိုးမျိုးဖြစ်နိုင်တယ်ပေါ့တခါလာလဲဒီဟိုနှစ်ချက်ပြီးပြီးဒီလောက်ကြံတယ်အဲ့လိုမျိုးပေါ့နော်ဘယ်နှစ်ချက်ကြံတယ်ဘယ်လောက်သဘောတူတယ်ဆိုရှစ်ချက်ကိုဒီလောက်ဆွေးနွေးနေတော့ဒါကတချို့ပြောကြတာကတော့ deadlock ဖြစ်နေတဲ့အနေထားလို့အလိုကဲဖြတ်တာပေါ့လေအခုကျွန်တော်တို့ဆွေးနွေးတကဒီဒီမာလာတဲ့ဒီဒီမာလာတဲ့ကုစလေတူရဲ့ဆွေးနွေးချက်ကတယ်လို့ဖြစ်နေတဲ့ပုံစံဖြစ်နေတယ်အဲ့ပုံစံမျိုးနဲ့ဒါကျွန်တော်တို့ NCA ကတော့ကျွန်တော်တို့ UNSC ကလည်းဒါဆက်သွားရမယ့်အခြေအနေဖြစ်နေတယ်ကျွန်တော်နဲ့တယ်လို့ကိုတော့တယ်လို့ပုံစံနဲ့မမြင်သေးဘူးပေါ့နော်ဒါပေမဲ့ဒီဆက်သွားနေဒါပေမဲ့နှိမ့်ချင်လဲနှိမ့်မယ်
ို့အဲ့လိုပုံစံဖြစ်နေတယ်သူဆွနေပွဲဟိုမြန်မြန်ဆန်မဖြစ်လည်းဖြစ်မှာပေါ့ဒါပေမဲ့ deadlock စိတ်ထိတော့မရောက်သေးဘူးပေါ့နော်ကျွန်တော်ပြောတယ်ဒါပေမဲ့ဒီမှာလာတက်တဲ့ကိုယ်စားလှယ်နေနဲ့ကဒီကိုယ်စားလှယ်တွေကအများကြီးသူ့အပြင်ကိုယ်မြင်ရှိကြတာလေနော်ပညာရှင်တွေရှိတယ်အများကကြည့်တဲ့အမြင်တွေရှိကြတယ်ဆိုတော့ဘာဖြစ်လို့ဆိုတော့ကျွန်တော်တို့အခုသွားတဲ့ဆွနေပွဲက15လတောင်ကြာပြီဆိုတော့ဒီကိစ္စကိုစိုးရင်ကြတယ်တချို့ကဟိုမြောက်ပိုင်းအစီအစဉ်ကလည်းရှိတယ်ဆိုတော့ပုံစံကိုပြင်ကြတယ်ဆိုတော့အဲ့လိုပုံစံပါကျွန်တော်တို့ကဆက်GNC တိုင်း SA တိုင်းဆက်လက်သွားမယ်အခုဆိုလေကျွန်တော်တို့တက်ကနေလေးနောက်ကြမ်းချစ်တဲ့96ခုရှိတယ်ဆက်သွားဖို့ရှိတယ်ပေါ့နော်နာဒီ dead law ဆိုတဲ့ကိစ္စပေါ့နော်ကျွန်တော်တို့ဒီအခုဒီ consultation အစည်းအဝေးမှာလေးရတာအစည်းအဝေးမှာကြားရမှာမဟုတ်ပါဘူးအရင်ကတည်းကနေကြားခဲ့ရတဲ့အနေအထားဖြစ်ပါတယ်ဆိုရင်ဒီအချက်တွေကတော့ကျွန်တော်တို့စဉ်းစားစရာအချက်တခုအနေနဲ့တော့ကျွန်တော်တို့ထဲမှာတော့ရှိပါတယ်အဲဒီရဲ့ဖြစ်နိုင်ခြေအလားအလာတော့ကျွန်တော်တို့ထပ်ပြီးတော့မှဆွေးနွေးရမှာဖြစ်ပါတယ်ဆိုရင်ဒီ NCA အတိုင်းသွားရင်ဘယ်လိုဖြစ်မလဲဆိုတာကျွန်တော်တို့က NCA လမ်းကြောင်းတိုင်းသွားမယ်ဆိုပြီးတော့မှမဆုံးဖြတ်ခင်ကတည်းကနေဒီအခု NLD ဆိုရအသည့်နော်ဒီရွေးကောက်ပွဲနိုင်ငံတွေကနေကျွန်တော်တို့ကြားမှာဆွေးနွေးသုံးသပ်မှုအကဲဖြတ်မှုလုပ်ပြီးသားဖြစ်ပါတယ်ဆိုတော့ NCA လမ်းကြောင်းတိုင်းသွားမယ်လို့ကျွန်တော်တို့ဒီဆုံးဖြတ်ချက်ချကတည်းကနေပေါ့နော်ပြီးခဲ့တဲ့2016ကျွန်တော်တို့အစောပိုင်းကာလကတည်းကနေပေါ့ NLD အစိုးရမဖွဲ့ခင်ကတည်းကနေအဲကျွန်တော်တို့ဒါတွေကိုအကဲဖြတ်ချက်တွေကျွန်တော်တို့ကြားမှာသုံးသပ်ချက်တွေရှိပြီးဖြစ်ပါတယ်ဒီပေါ်မှာအကြေအလေကျွန်တော်တို့ဆွေးနွေးသုံးသပ်ပြီးမှ down seat အောင်ကျွန်တော်တို့စဉ်းစားပြီးမှကျွန်တော်တို့ကြားမှာအငြင်းခုံလဲမျိုးစုံလုပ်ခဲ့ရပါတယ်နော်အဲ့လိုမျိုးမတူညီမှုတွေကြားထဲမှာကျွန်တော်တို့ကဒါအဖြစ်ထုတ်ထားတဲ့အချက်ဖြစ်ပါတယ်။ဆိုတော့အဲ့ဒါကြောင့် NCA လမ်းကြောင်းတိုင်းသွားမယ်ဆိုတော့ဒီကျွန်တော်တို့သွားနေတဲ့လက်ရှိဒီဆုံးဖြတ်ချက်နဲ့ကျွန်တော်တို့ရည်တည်ချက်သဘောထားကတော့အခု NCA လမ်းကြောင်းဟာ deadlock ဖြစ်ပြီးမဖြစ်ဘူးဆိုတဲ့ဥစ္စာဒီတချို့သောအမြင်တွေကတော့ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်သဘောထားရည်တည်ချက်ကိုလာပြီးတော့မှအပြောင်းလဲဖြစ်စေမယ့်အနေအထားထိတော့ကျွန်တော်တို့မရိုက်ခတ်သေးဘူးလို့ကျွန်တော်တို့ပြောလို့ရပါတယ်။ဒါပေမဲ့ကျွန်တော်တို့ထဲမှာတော့စဉ်းစားစရာအချက်တခုအနေနဲ့တော့ကျွန်တော်တို့ဖြစ်တယ်လို့ပြောလို့ရပါတယ်